Our channel go like and subscribe love for me now no. Star Channel ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ K Celebrity News အစီအစဉ်လေးကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တို့ K Celebrity News အစီအစဉ်လေးကနေပြီးတော့ပရိသတ်တွေအားလုံးအတွက်ပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ BTS နဲ့ Blackpink ဟာဆိုရင်တော့နိုင်ငံတကာမှာပရိသတ်အများဆုံးဖြစ်ကြောင်းကိုရီးယားအစိုးရကြေညာခဲ့တဲ့ဆိုတဲ့သတင်းတောင်ကိုရီးယားအစိုးရရဲ့နောက်ဆုံးသတင်းတွေအရ BTS နဲ့ Blackpink ဟာဆိုရင်တော့ကမ္ဘာတဝန်းလုံးမှာပရိသတ်အများဆုံးအဖွဲ့ဝင်တွေဖြစ်ကြောင်းကိုကြေညာခဲ့ပါတယ်မတ်လ10ရက်နေ့တုန်းက2023 Oversea Halo's Report ကိုကိုရီးယားအမျိုးသားယဉ်ကျေးမှုအားကစားနှင့်ခရီးသွားဝန်ကြီးဌာနနဲ့ကိုရီးယားနိုင်ငံတကာယဉ်ကျေးမှုဖလှယ်ရေးဖောင်ဒေးရှင်းတို့ပူးပေါင်းပြီးတော့စစ်တမ်းကောက်ခဲ့ရမှာတော့ Blackpink နဲ့ BTS ဆာဆိုရင်တော့အကျော်ကြားဆုံးအဖွဲ့ဝင်တွေဖြစ်ခဲ့ပါတယ်။ American, တရုတ်နဲ့ဂျပန်အပါအဝင်နိုင်ငံပေါင်း26နိုင်ငံကအသက်15နှစ်ကနေပြီးတော့59နှစ်အထိရှိတဲ့သူတွေကိုစာပေးကောက်ခဲ့တာပဲဖြစ်ပါတယ်။အဆိုပါစာပေးကိုတော့ပြီးခဲ့တဲ့နှစ် November 17ရက်နေ့ကနေပြီးတော့ဒီဇင်ဘာ9ရက်နေ့အထိကိုရီးယားယဉ်ကျေးမှုနဲ့သက်ဆိုင်တဲ့မိကုံတွေကိုမေးမြန်းခဲ့တာပဲဖြစ်ပါတယ်။ကိုရီးယားလို့ပြောလိုက်တာနဲ့ K-pop ကိုစဉ်းစားမိသူကတော့ 14.300 ခန့်လုံးရှိပြီးတော့ကိုရီးယားအစားအစာတွေကိုတော့ 13.200 ခန့်လုံး၊နာမည်ကြီးတွေကိုတော့ 8.400 ခန့်လုံး၊ K-drama တွေကိုတော့ 6.600 ခန့်လုံး၊ IT နဲ့အမှတ်တံဆိပ်တွေကိုတော့ 5.600 ခန့်လုံးရွေးချယ်ခဲ့ပါတယ်။ဒါပေမဲ့လို့ BTS ကိုတော့ 31.300 ခန့်လုံးအထိရွေးချယ်ခဲ့ကြပြီးတော့ Blackpink ကိုတော့ 10.800 ခန့်လုံးရွေးချယ်ခဲ့တာကြောင့်မို့လို့နိုင်ငံရခြားမှာအကျော်အကြားဆုံး K-pop အဖွဲ့ဝင်တွေဖြစ်လာခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အိုင်လန်ရိုက်ကွင်းကဖုံတွေထံရာတွေနဲ့ပုံကားတောင်ချောမောလွန်းနေတဲ့ခြောက်အုံးဟူအကြောင်းပဲဖြစ်ပါတယ်ခြောက်အုံးဟူရဲ့အိုင်လန်ဒရမာရိုက်ကွင်းပေါ်ကနေပြီးတော့ပုံတွေတက်လာခဲ့ပြီးတဲ့နောက်မှာပရိသတ်တွေရဲ့အာရုံစိုက်မှုအများအပြားကိုရရှိခဲ့ပါတယ် online forum တစ်ခုမှာဆိုရင်တော့ netizen တွေက Twitter မှာမရေတွက်နိုင်လောက်အောင်ပြန်လည်မျှဝေခဲ့တဲ့ပုံတစ်ခုအကြောင်းကိုဆွေးနွေးခဲ့ကြပါတယ်ဒီ post ကတော့လက်ရှိပြသနေတဲ့အိုင်လန်ဇလန်းတွဲထဲမှာဖုန်းတော်ကြီးတယောက်အဖြစ်တရုတ်ဆောင်ထားတဲ့ခြောက်အုံးဟူရဲ့ဓာတ်ပုံတွေပဲဖြစ်ပါတယ်။မကောင်းဆိုးဝါးကြီးတွေနဲ့တိုက်ခိုက်နေတဲ့ရိုက်ကွင်းပေါ်ကဖုန်းတွေသဲတွေပေးချန်နေတဲ့ပုံတွေဖြစ်ပေမဲ့လည်းခြောက်အုံးဟူရဲ့စပင်ပုံစံ၊ဒဏ်ရာအနေအထား၊မိတ်ကပ်တွေအားဆိုရင်တော့သူ့ရဲ့မျက်နှာကြားနဲ့လိုက်ဖက်နေလွန်းတာကိုမြင်တွေ့ရပါတယ်။ပုံတွေတွေမကဘဲနဲ့အဆိုပါရိုက်ကွင်းရဲ့ gift တွေကလည်းပဲပို့ပြီးတော့ဆွဲဆောင်မှုရှိနေပြန်ပါတယ်။ netizen တွေကတော့ဒီဒရမာဇလန်းတွဲကအရန်ကိုကောင်းနေ။ငါဒီဒရမာကိုခြောက်အုံးဟူပါလို့ကြည်တာ။သူကဒီလိုဖန်တစီအမျိုးအစားနဲ့တကယ်ကိုလိုက်တာပဲသူ့မျက်နှာကဒီကဘာပေါ်ကမဖြစ်နိုင်ဘူးယူကျင်စရာပဲဒီမျက်နှာက CG လို့တောင်ထင်တာကျေးဇူးပြုပြီးတော့သူ့ရဲ့မျက်နှာကိုပုံထူရုပ်ထူလေးလှုပ်ပေးကြပါလားဒီလိုပုံစံနဲ့တောင်ဆွဲဆောင်မှုရှိနေတာမယုံနိုင်စရာပဲစသည်သဖြင့်ချီးကျူးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်တစ်ပုံအနေနဲ့ကတော့ပြားဆက်တရုတ်ဆောင်ဘဝကပုံတွေကြောင့်မလို့နာမည်ပိုကြီးလာခဲ့တဲ့ The Glory မင်းသားပတ်ဆောင်ဟွန်းအကြောင်းပဲဖြစ်ပါတယ်The Glory တရုတ်ဆောင်ပတ်ဆောင်ဟွန်းကတော့ပြဆက်မင်းသားဘဝကခံညာလွန်လာတဲ့ရုပ်ရည်ကြောင့်မလို့ပရိသတ်တွေရဲ့အာယုံဆိုင်မှုအများပြားရရှိခဲ့ပါတယ်။ online မှာပြန့်နှံ့လာတဲ့ post တစ်ခုမှာတော့ The Glory တရုတ်ဆောင်ပတ်ဆောင်ဟွန်းဂျွန်ချေဂျွန်ဆက်ကောင်ရဲ့အရင်တုန်းကပြဆက်တရုတ်ဆောင်လှုပ်တုံးကပုံရိပ်များဆိုပြီးတော့ဖော်ပြထားပါတယ်။ပုံတွေထဲမှာဆိုလို့ရှိရင်တော့ပတ်ဆောင်ဟွန်းကငယ်ရွယ်ပြီးတော့ခံညာတဲ့ရုပ်ရည်မျိုးရှိပြီးတော့စင်ပေါ်မှာတက်ဖို့ပြင်ဆင်နေတဲ့ပုံတွေကတကယ်ကိုကြီးကောင်းနေပါတယ်။ဒါပေမဲ့ပြဆက်ပြီးသွားတိုင်းမှာလည်းပရိသတ်တွေနဲ့တရင်တနည်းနေလေးရှိတာတွေစင်ပေါ်မှာလည်းကောင်းမွန်လာတဲ့တရုတ်ဆောင်ကြွက်တွေကြောင့်မလို့ချီးကျူးမှုအများအပြားရရှိခဲ့ပါတယ်လက်ရှိပြသနေတဲ့ Netflix Original Series The Glory မှာလည်းပဲ villain ဇက်ကောင်ဂျွန်ချေဂျွန်နဲ့ပရိသတ်အများအပြားရရှိနေတာပဲဖြစ်ပါတယ်ခင်ဗျာနောက်ဆုံးတစ်ပုတ်အနေနဲ့ကတော့အဖွဲ့ဝင်ဂျီနိုမှာ COVID-19 positive ဖြစ်နေလို့ NCT Dreams ရဲ့လက်မှတ်ထိုးဖွဲ့ကိုရွှေ့ဆိုင်းခဲ့ရတယ်ဆိုတဲ့တဲ့မှာမတ်လ13ရက်နေ့မှာတော့SM Entertainment ရဲ့ထုတ်ပြန်ချက်အရ NCT Dream အဖွဲ့ဝင်ဂျီနိုကနေမကောင်းဖြစ်နေပြီးတော့ကိုဗစ်လက္ခဏာတွေပြသနေတာကြောင့်မလို့စစ်ဆေးခဲ့ရမှာ positive ဖြစ်နေခဲ့တယ်လို့သိရပါတယ်။ဒါကြောင့်မလို့ဂျီနိုအပါအဝင်မဲ့ဆက်ကျူးတွေအားလုံးကိုဖျက်သိမ်းလိုက်ရပြီးတော့နေအိမ်မှာအစိုးရလက်ညှိမှုအတိုင်း quarantine ပြုလုပ်နေရင်လည်းစေကူသားမှုခံယူနေရပါတယ်။ NCT Dream ရဲ့လက်မှတ်ထိုးပွဲကတော့ match လ13ရက်နေ့နဲ့14ရက်နေ့တွေမှာပြုလုပ်သွားမှာဖြစ်ပြီးအခုမှဆိုလို့ရှိရင်တော့နှစ်ရက်စလုံးကိုရက်ရွှေဆိုင်လိုက်ရပြီပဲဖြစ်ပါတယ်။အေဂျင်စီရဲ့ထုတ်ပြန်ချက်ထဲမှာတော့အမှုပညာရှင်တွေရဲ့ကျန်းမာရေးကိုအထူးအာရုံစိုက်သွားမှာပါ။ကျန်းမာရေးနဲ့လုံခြုံရေးကအေဂျင်စီရဲ့ထိတ်တန့်ဦးစားပေးအချက်တွေပဲဖြစ်ပါတယ်ဆိုပြီးတော့ဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီနေ့အတွက်ကျွန်တော်တို့ K Celebrity News အစီအစဉ်လေးကိုတော့ဒီမှာပဲညှိနှိုင်းလိုက်ပါတယ်။ပရိသတ်များအားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ။